လောင်မြူးနယ်မှာရှိတဲ့ခြေဝါတချို့ကိုစစ်ကောင်စီတပ်ကဒီနေ့ဇူလိုင်လ15ရက်မနေ့စောစောမှာလက်နက်ကြီးတွေနဲ့ပစ်ခတ်ပြီးစစ်ကြောင်းဝင်ရောက်ကတပ်ဖြတ်နေရာယူထားပါတယ်။တဝဲမျိုးဘက်ကနေဒီနေ့မနေ့6နာရီလောက်မှာစပြီးလက်နက်ကြီးတွေနဲ့စတင်ပစ်ခတ်ခဲ့တဲ့အတွက်အင်းဆောင်တဲ့တပြားရွာအနားမှာကြောက်ပေါက်ကွဲတာပါ။လက်နက်ကြီးကြီးစားထိမှန်လို့အသက်50ကျော်အရွယ်ရှိတဲ့အရှိတပြားရွာသားတို့လည်းတန်ရာရရှိခဲ့ပါတယ်။အဲ့လိုလက်နက်ကြီးတွေနဲ့ပစ်ခတ်တာတွေလုပ်ပြီးတဲ့နောက်မှာတော့စစ်ကောင်စီတပ်ဟာအင်းဆောင်တဲ့တပြားရွာတွေမှာရောက်ရှိလာတယ်လို့ဆိုပါတယ်။ဒေါ်ဝေဘက်ကနေဆင်းလာတဲ့အဲ့ဒီစေချောင်းဟာဇူလိုင်လ13ရက်နေ့ကပင်လောင်လုံမြို့နယ်ထဲရောက်ရှိနေပြီးမင်းကပန်တလေးရွာမှာညာရီတပ်ဆွဲခဲ့ပါတယ်။ပန်တလေးရွာမှာနေတချို့ကိုဝင်ရောက်ဆစ်ဆီးပြီးဒေသခံလေးကိုဖမ်းဆီးပြီးနောက်ပိုင်းပြန်လွှတ်ပေးခဲ့တယ်လို့ဆိုပါတယ်။ပန်တလေးရွာ၊အင်းဆောင်တပြားရွာတို့မှာတဆက်တည်းရှိတဲ့ခြေရွာတွေဖြစ်ပါတယ်။လောင်မြူးနယ်ခြေဆိုင်ပြည်သူကာကွယ်ရေးဖွဲ့တွေကမိမိလူချွေတုံးမြင့်ဆောင်ရွက်မယ်လို့ကျွန်းလာ30ရမထုတ်ပြန်ပြီးကတည်းကစစ်ကောင်စီတပ်ဟာလောင်မြူးကဂျီဝါတွေကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့တယ်လို့စစ်ရေးလှုံ့ဆော်မှုလူဆောင်တာတွေလည်းရှိလာနေပါတယ်။ဇူလိုင်လဒီနေ့ကစပြီးဒီနေ့ဒီစစ်ကောင်စီလက်နက်ကြီးကြောင့်ထိခိုက်ဒဏ်ရာရသူလောင်လူဒေသခံလူအထိရှိလာပြီးနေမှာသုံးဆောင်တဲ့မင်းနဲ့ထိခိုက်ပျက်စီးခဲ့ပါတယ်။စစ်ကောင်စီတပ်ပစ်ခတ်လို့တပြားရွာကအမေကလေးတူလည်းတိုက်ဆုံခဲ့ပါတယ်။